เอริเล่นน่ะกูตรุกอกทุกไลน์กูนี่กูนูตั้วมาติบีดาเอริโลทุ่มตั้วออกด้วยนี่မျိုးโซเนี่ยวายดาနေจ่าล่ะกว่าจีอ่ะไอ้ห่าตรุกกูวายเปียวနေดาพี่อาริเป้နေดาอาเซียนแลไอ้ห่าดิเปียวနေดาอาเซียนก็เปียวနေดาอู้สวยตะยุ่งเนี่ยงาบาเปียวနေดาอะน้องเนี่ยงาเมียก็เปียวกูจะตะบักก็ดาดิกูเปียวနေดาเอริเล่นน่ะดิอะเหมี่ยวเมียกูตรุกทุ่มตั้วไลน์ไม่มีมันไหนโดซงชุ่มหมู่ดิอิจิจิพี่มา ချင်းချင်းအောင်သူတို့ကိုမိမျိုးစုံနဲ့ဖိအားပေးနေတာပြောချင်တာကမနေ့ကလို့ထန်တလန်မာလာဖြစ်တာချင်းပြင်းနေမှာဖြစ်သလိုအဲ့လိုမျိုးအင်အားအလုံးကြုံသုံးလိုက်ပြီးတော့အမြောက်များဖြစ်ပါဆိုးတဲ့အတွက်ဝိုင်းဝန်းဖိအားပေးပြီးတော့ပြောဆိုနေကြတာအဲ့ဒီအတွက်အားလုံးကအမှန်တရားတစ်ခုပေါ်မှာယက်တည်ပြီး လက်ပလာနဲ့အဲ့တို့တချောင်းတော့မရှိတဲ့ဘဝကနေပြီးတော့ယနေ့ဒီအနေထားဖြစ်အောင်ကိုဖန်တီးလာတာအဲ့ဒါဝိဇ္ဇာဖုံးနေတာမဟုတ်ဘူးမိမိလိုချင်တဲ့အရာတစ်ခုကိုရဖို့အတွက်တစ်စင်ချင်းတစ်စင်ချင်းစူးစမ်းယူလာတာကျွန်တော်များပြောသလိုပဲဆရာမတယောက်ဖြစ်ဖို့ဆရာမအမှတ်တွေကောင်းအောင်စူးစမ်းအောင်မယ်အချိန်တွေအများကြီးပေးရအောင်မယ်သူများအဲ့ချိန်တွေအချိန်မှာမနေ့စောကြီးစာတွေထားချက်ရတယ်စာတွေလေ့လာရတယ် ပြီးတော့စေးကြောင်းတက်ရတယ်စေးကြောင်းမှလည်းအချိန်နဲ့အမြောက်များပေးရတယ်အဲ့ဒါတွေပြီးမှသူ့အဆင့်နဲ့သူဖြစ်ပြီးသွားမှလိုအပ်တဲ့ဟာတွေအကုန်လုံးတင် जा ပေးပြီးသွားမှဆရာဝန်ဆိုတဲ့လက်မှတ်ကိုပေးတာအဲ့ဒါတော့သူတို့ဒီဟောက်စာချင်းစင်းရသေးတာလက်တွေ့ဆရာဝန်လုပ်ပြီးမှသူ့ကိုလိုင်စင်ထုတ်ပေးတာကျိုးစင်တာကအားလုံးသိတာပေါ့ မမြုံလင့်တာဘူးဒါယိုးယိုးလေးပဲတွေ့တာဥတာရီပြောသလိုပဲသူတို့တွေစိတ်ပြောင်းသွားကြပြီဟောသူတို့တွေစိတ်ပြောင်းရင်လို့ပဲ2008ပြည်ပုံအခြေခံဥပဒေကိုဆွဲပြီးသူတို့စိတ်ကြိုက်ဆွဲထားပြီးအဲ့ဒီအချိန်မှာသူတို့တွေလည်းပိုင်ဆိုင်မှုတွေနဲ့ကြီးပွားကြီးတဲ့ချမ်းသာပြီးတနိုင်ငံမှာလုံးဝရှိတဲ့စီးပွားရေးလုပ်ငန်းတွေအားလုံးကိုလည်းလော်ဂျီအုပ်ထားပြီးပါပြီ ကော်ပိုရေးရှင်းမရှိဘဲနဲ့အကုန်လုံးမော်ဘိုင်းစီးထားပြီးပြီအကုန်လုံးဈေးကွက်တွေမားကတ်တွေအားလုံးအကုန်ယူထားပြီးသားအဲ့တော့သူတို့တွေလက်အထိုက်အသင့်လွှတ်တော်မှာလည်းနေရာရှိနေရာ25ရာခိုင်နှုန်းပြောနေတဲ့ဈေးတွေပြည်ထရေးကြီးကိုလည်းသူတို့ပဲထိန်းထားတာအကုန်လုံးသူတို့ပဲထိန်းထားတာဒါပေမဲ့လေဒီမိုကရေစီစနစ်ကို transition သွားတဲ့တဆင့်ချင်းတော့ပြည်ပြောင်းလဲမှုတွေလုံးမှာပေါ့အဲ့ဒါကူမှ သူတို့ဒီမတိုင်းလောက်ဘူးမတိုင်းရဲလောက်ဘူးပြည်သူကိုလို့အဲ့လိုမလုပ်လောက်ဘူးတိုင်းပြည်ကြီးလေတစားတစားတိုးတက်နေတာလည်းအတွက်အတိုင်းပြည်အရေးကိုရှေ့ရေးကိုစဉ်းစားပြီးပြောချင်တာကတိုင်းပြည်အရေးတဲ့ပြည်သူပြည်သားများရဲ့ပျော်ရွှင်နေကြတဲ့တနိုင်ငံလုံးအုံအုံကြွကြွပျော်ရွှင်နေကြပြီနိုင်ငံတကာမှာရောက်နေတဲ့လူတွေတော့မြန်မာနိုင်ငံကိုပြန်ရတော့မယ်ခုနိုင်ငံကောင်းသွားပြီဆိုပြီးတော့ပြန်သွားတဲ့လူ
မလဲအဲ့တို့တချောင်းတော့မရှိဘူးကလေးတွေကစိတ်ပဲရှိတာနိုင်ငံသမားတွေကစိတ်ပဲရှိတာအဲ့ဒီအနေမှာတဆင်ဘေးလာတိဆောက်ယူရတာယနေ့ကတိဆောက်လာတာတဆင်ရင်တိဆောက်လာတာသူတို့အနည်း90ကျော်တိဆောက်လာတဲ့ဟာကိုရက်ပိုင်းနဲ့ဦးတိဆောက်နေတာအဲ့ဒီမှာစိတ်တဲ့အင်ကအသာနဲ့နိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်တဲ့တိဆောက်နေကြတာမထောက်ခံရင်နေအာမပေးရင်နေအခုလိုဝိဇ္ဇာဖုံးနေဆိုတဲ့စကားလုံးကြီးရတော့ NLD ပါတီဝင်တွေမဟုတ်ပဲနဲ့သူတို့ရဲ့အမှန်တရားအတွက်ရက်တင်ပြီးတော့တိုင်းသားလူငယ်များချင်းလူငယ်များကရင်ပြည်လူငယ်များရှမ်းလူငယ်များမွန်လူငယ်များကိုလည်းနည်းနည်းပါအားနာကြပါဦးရခိုင်လူငယ်များပါပါပါတယ်ရခိုင်လည်းပါပါတယ်ကချင်လူငယ်ပါပါပါတယ်နည်းနည်းပါပါအားနာကြပါဦးဒါနိုင်ငံရေးအာဏာလူပဲမဟုတ်ဘူးပါတီအာဏာလူပဲမဟုတ်ဘူးတိုင်းသားကောင်းဆောင်တွေအားလုံးအကျိုးစီးပွားအာဏာလုပ်ွယ်မဟုတ်ဘူးပြောချင်တာကဒါကျွန်တော်ရိုးရိုးသားသားပဲဒီနေ့ပုဂ္ဂလင်းလေးမပြောမယ်မပြောလို့ဆိုတော့ပြောတင်တဲ့အချိန်လဲကြာပြီလို့တမှုကျွန်တော်ဒီနေ့ပြောဖို့စဉ်းစားရတာအများကြီးပဲဒါပေမဲ့အခုကကျွန်တော်ခေါင်းစဉ်ကပြောင်းပြီ sorry ပါကျွန်တော်တခါတလေကြာရင်ပြောရင်းနဲ့အခုပြောင်းသွားပြီ
저런 데니 뼈라 뭐 아니야 장원이 시대 내래 마음에서 뼈로면 아 그래 아우에서 뼈로면 표시나가 알롱 알롱가 저너루마 저너루 간사제구로 룰루라 뼈구임이 싫어보라 저너루 용지에 쓰는 그거 저너루 룰루라다 룰상구임이 싫어보라 디나양이마 저너루 용지에 따이 저너루 그 룰루에 저너루 뺨이 코간구임이 싫어보라 아라가 저너루 아웨이자 폰이라라 생사자바오 야그루에 자전으로 류다해 류다해 우전으로 소리 다전으로 변이래. 배두고마 전으로 아미에 변하는 사가르구제 배두 미두고마 네 나질로서 유해제네 변수라마지부 세수라마지부 아가라마지부 안유대마지부. 그 피치나고 그 변이라. 애니 피치네 그 변이래. 아니 다가니 비로. 아로 옛말진 두래 류리야 수비로 나당자라 변수자라 순이자라. 바빌로 옛말진 두자래. 바빌로래. 아마니 별이라고 저너루가. 저너루 피치네 보아도 그고 저너루가 띠싸우제나. 저너루만 띠싸우기 너무 싫어보라. 뼈싸우기 너무 싫어보라. 러싸우기 너무 싫어보라. 애로 러싸우기 너무 싫어 애도에 명만한 애인데 애도 어떻게 고민하는 애인게 이네 뒤 아따 차원으로 토론배 하라니. 바빌로래. 저너루 니가 저너루 마디야 칸하래. 우 클레비소 마디야 아찌제 칸이야라. 달롱 인하리니 아찌제 롱니자라. 아찌제 편이라고. 냉연해가가 라라마라라 되게나 달루댕 라디제라 드로 게이사. 저너루 게이사마 저너루가 กูขันษาเจ็ดดิกูเปียวดิกูเนี่ยขันษาเจ็ดดิกูยิงพ่นดิกูขันษาเจ็ดดิกูแลมบ่ทั่วจ้าดิปะตุบุตุมาไตตุนน่ะหมูตรุตรุทั่วจ้าดาแต่แม้เบยันมะนามาพี่อ่องดออะเมอลูเมียเนซอรอซีเซียยาดาดิอู้ส่องวาดาดิลุซอกอองเปียยาดาดิชีดาบ่ขี้ตะคู่ตั้วบีขี้ตะคู่กูอู้ส่องบุอู้ส่องบีตั้วจินเดลูดิตั้วบุเดลูดิอะคันนาตะคู่กูอู้ส่องบีลุบุเดลูดิอะกงติดิอะแค่แกอะหมายชีดาบ่ ဘာမို့တဲ့ဒီအခမ်းအနားဖွင့်ပွဲတစ်ခုလေးတွေကိုဥဆောင်ပြီးလုပ်ကြည့်အောင်အခမ်းအနားမှာဒီစာတန်းထိုးရတာနဲ့ပိတ်ကားလုပ်ရတာနဲ့မိုက်ဆင်ရတာနဲ့အမျိုးစုံပေါ်ပြထိုင်ကုန်စီရတာနဲ့အမှအစားအသောက်ကျွေးမယ်ဆိုဘယ်ချင်းအစားအသောက်ကျွေးမယ်အများကြီးအခုအဲ့ဒါနဲ့ကြီးကျယ်တဲ့ကိစ္စကြီးလုပ်နေတာအဲ့တော့အမှန်ကဘသူဘသူမှစီယုံပြီးဘသူဘသူမှဝိဇ္ဇာတွေဖုံးပြီးဘသူဘသူမှလက်စ
ပွင့်ထွက်သွားတာဒီနေရာမှာကျွန်တော်ဥပမာတစ်ခုပေးခြင်း ਨੇ ရင်းနှီးငွေ stable energy ယူယူလေးပဲလေကဘာကြီးကပြောင်းလဲလာတယ်ကဘာကြီးကပြောင်းလဲလာတဲ့အခါကျတော့လူတွေကဘာဖြစ်မလဲမီးကိုစပြီးသုံးတက်လာတယ်မီးကြီးကိုစတွေ့တာပေါ့နော်သူတို့တစ်ချောက်တုံးတစ်ခုကိုဒီအရင်ခေတ်တွေကကြေးပိုင်ကြိုးပိုင်ရေကတော့တိုးတိုးနေတော့ဖက်ကနေမီးထွက်တယ်အဲ့ဒါမီးဆိုတော့သူတို့သိသွားတယ်အတွေ့ကောတပြေးပြေးတိုးလာတာဒီနေ့တော့ရည်စရာကြီးပေါ့ဗျာဒီမီးကြီးဆိုတာဒါပေမဲ့အဲ့ဒီကမတွေ့ခင်တဲ့အချိန်တုန်းကလူတွေကတွေ့ခေါ်ကအဲ့လောက်ထိနှိပ်ခဲ့တာလူတွေကအရင်ခေတ်မှာပေါ့အဖို့စားဆိုတာလည်းမရှိဘူးလေဒီတိုင်းဗလာနဲ့နေပြီးတော့ဒီလိုပဲသွားလာနေတိုင်းပြီးတော့အခုခေတ်ဒါလူရင်ကျေးမှုပြုရင်ပြောင်းလဲမှုတွေပေါ့အဲ့လိုနေလာနေပြီးတော့ဒီမီးကိုအဲ့ဒီကဘသူမှမထွင်ရသေးဘူးမီးကိုတွေ့လဲချိန်မှာဘယ်တော့ပျော်ကြမလဲအဲ့ဒါမှတစ်ဆင့်ဦးရီခွက်တွေသုံးစွဲတက်လာတယ်အဲ့ဒီဦးရီခွက်တွေသုံးစွဲတက်လာနေပြီးတော့အဲ့ဒီဦးရီခွက်တွေကနေပြီးတော့အေးတဲ့နိုင်ငံမှာရင်နွေးလိုလာပြီအဲ့တော့မီးနဲ့လွှတ်ရပြီဦးလည်းရပြီအဲ့ရင်နွေးကိုမီးနဲ့ဆူပြီးတော့ရင်နွေးတွေဖြစ်လာပြီအဲ့လိုဖြစ်ဖို့တဲ့ခစ်တွေအားလုံးဒီအချိန်တွေအများကြီးပြီးခဲ့ရတာ